Hello အားလုံးပဲမင်္ဂလာပါဘောမန်ချန်ကနေကြိုဆိုပါရစေဆိုတော့ကျွန်တော်တို့ပရီးမီးယားလိဂ်ပွဲစဉ်35ရက်ကျွန်တော်တို့က Goal Score Prediction ပေါ့ဗျာထုံးတမ်းတိုင်းပဲကျွန်တော်တို့အမြဲတမ်းတင်ဆက်ပေးနေကြဖြစ်တဲ့ဒါ Twin Goal ခံမှန်းမှုပေါ့ပွဲစဉ်35မှာတော့အစိတ်ဝင်စားဖို့ကောင်းတဲ့ပွဲစဉ်တွေပါတယ်ပေါ့နော်ကျွန်တော်တို့အနေနဲ့ဒါအဲ Newcastle နဲ့ Arsenal တို့လိုပွဲစဉ်မျိုးတွေရောပေါ့နော်ဆိုတော့ကျွန်တော်တို့ဒါရှိမှလည်းပွဲကြိုသွင်းတဲ့ချက်တွေကျွန်တော်တင်ဆက်ပေးခဲ့ပြီးသွားပြီဆိုတော့ပထမဆုံးအနေနဲ့ဘုံမောက်ကကျွန်တော်တို့အနေနဲ့ Chelsea နဲ့ကစားရမယ်ဘုံအောင်တင်ရဲ့အိမ်ဝင်းမှာသွားကစားဘုံအောင်ကအဲ့လောက်ညံ့နေတယ်မှာမပါဘူးပြည်သည်လားတရားဒီမှာတအားကောင်းနေတာမျိုးမဟုတ်ပေမဲ့လေအရန်ကြီးညံ့နေတယ်မှာမပါပါဘူးဘုံအောင်ကမထင်မဲ့ဖဲနဲ့အသင်းကြီးတွေနဲ့တွေ့တဲ့ပွဲစဉ်တွေမှာအထာမနည်းပဲနဲ့ကောင်းကောင်းတုံ့ပြန်နိုင်ဆုံးရှိတဲ့တဲ့မှာလည်းပါတယ်ဒါအပြင် Chelsea နဲ့သူတို့ကလည်းလက်ရှိလိုတဲ့မှာအမှတ်ကတူတူပဲ Chelsea နဲ့သူတို့ကတပွဲပူကစားထားတယ်ဆိုပြီးမှအမှတ်ကတူတူပဲဒါမျိုးဆိုတော့ဗောနောတောက်လျှောက်ရလက်တွေစူးဝါနေတဲ့ Chelsea အတွက်တော့တော်တော်ကိုမလွယ်တဲ့ပွဲပါဒါပေမဲ့လို့ကျွန်တော်ဒီနေ့ပွဲတွေမှာဘာကြောင့်လဲတော့မသိဘူးChelsea ရဲ့ဘက်ကနိုင်မယ်လို့ကိုစိတ်ထဲမှာခံစားနေရတယ်ဆိုတော့ Chelsea ရဲ့ဘက်ကအဝေးကွင်းမှာတကူးကူမရှိတဲ့ပုံမောက်ကိုအနိုင်ရလဲယူသွားနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်။စောင့်တော့ကြည့်ရမယ် Okay Manchester City Leeds United City ရဲ့အိမ်ကွင်းမှာကျွန်တော်တို့အနေနဲ့ Leeds United အသင်းကနိုင်ဖို့ဟာအချိန်တအားနည်းပါတယ်။အထူးသဖြင့်တော့ကျွန်တော်တို့ဒီနေ့ပွဲဒီမှာ Kevin De Bruyne ပါနိုင်မပါနိုင်ကအဖြစ်အများကြီးကွဲပြားလိမ့်မယ်။ De Bruyne မပါဘူးဆိုလို့ရှိရင်တော့မှပွဲစဉ်ကြီးကတော့နိုင်နေသေးပဲပေါ့နော်။သို့တော်လည်းပဲယုံကန်ရတဲ့ကာလာလေးတွေရှိခဲ့တယ်မျိုးတွေရှိတယ်။Leeds United အသင်းကကျွန်တော်တို့အနေနဲ့လက်ရှိမှာနီးပြတဲ့ခံထားတယ်ဆိုတော့ကျွန်တော်ဒီနေ့ပွဲတင်မှာဘာတွေလုပ်ပြနိုင်မလဲကျွန်တော်တို့ကြည့်ရမယ် Okay ဆိုတော့ဒါမျိုးလို့ Manchester City ကိုကျွန်တော်တို့ Leeds United အသင်းဘက်ကဟန်တားနိုင်တဲ့အကြောင်းမရှိပါဘူးเนาะလက်ရှိမှာကျွန်တော်တို့ဒါ City ရဲ့ကစားဟန်နေဆိုလို့ရှိရင်ဂိုးဘယ်လောက်သွင်းမလဲဆိုတာပဲကျွန်တော်ကြည့်ရမယ်အနေအထားမျိုးပါအဲကြောင့်ပါเนาะ Manchester City ရဲ့အိမ်ကွင်းမှာကျွန်တော်ကအနည်းဆုံးအဲ2-0လောက်တော့နိုင်ပါပဲဆိုတော့ကျွန်တော်ဒီနေ့ပွဲတင်မှာ4-1 နဲ့နိုင်သွားလိမ့်မယ်လို့ထင်တယ် Manchester City ရဲ့ဘက်က4-2တကူနဲ့အိမ်ဝင်မှာ Leeds ကိုနိုင်သွားလိမ့်မယ်လို့ထင်တယ်ဆိုတော့နောက်တစ်ပွဲကကျွန်တော်တို့ Wolverhampton နဲ့ Aston Villa ပေါ့ကျွန်တော်တို့ Aston Villa ဟာဒီရာဒီမှာတအားကောင်းနေတယ်လို့မျိုး Wolverhampton ရဲ့ဘက်ကတိုးတက်မှုတွေရှိလာတာတော့ရှိပေမဲ့နှီးကွင်းနေပါတယ်ဒါ့အပြင် Spain နီးပြားနှစ်ယောက်ထိတ်တက်ရင်ဆိုင်ကြမယ်ပွဲပေါ့ဒါပေမဲ့လို့ကျွန်တော်တို့အနေနဲ့အသင်းနှစ်သင်းကကွာဟမှုကကျွန်တော်တို့ရှိနေတာဖြစ်တဲ့အတွက် Aston Villa ဟာပို့ပြီးတော့ chance နိုင်မှုပိုများတယ်ပို့ပြီးတော့ကောင်းတဲ့အသင်းတွေလည်းကျွန်တော်လက်ခံထားတယ်ဆိုတော့ AB Villa ရဲ့ဘက်ကအဝေးကွင်းမှာ2-6မရှိနဲ့နိုင်သွားလိမ့်မယ်လို့ကျွန်တော်မြင်တယ်။ Wolverhampton ဟာလက်ရှိမှာတအားကျွန်တော်တို့နေဘယ်လိုပြော Aston Villa လို့တူးတက်လာနှုန်းကမရှိသေးပါဘူး။ပြီးခဲ့တဲ့နေ့ကသူတို့ Brighton ကိုလည်း6-9မရှိနဲ့သူတို့ရှုံးနေထားခဲ့တာပါ။သိတယ်မလား။အဲကြောင့်ကျွန်တော်ကတော့ Wolverhampton ရဲ့ဘက်ကတော့နိုင်လိမ့်မယ်လို့ကျွန်တော်မထင်ဘူး။ Aston Villa ကအဝေးကွင်းမှာ2-9မရှိနဲ့နိုင်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်။ Tottenham Hotspur နဲ့ Crystal Palace ပေါ့။လက်ရှိမှာ Palace ကကျွန်တော်တို့နေတအားကောင်းနေတဲ့အသင်းပါ။တော်ရန်ဟော့စပါအတင်းကနောက်တန်းဟာဘလူးမန့်ကျွန်တော်တို့အနေနဲ့ပိတ်နိုင်ခြင်းမရှိဘဲနဲ့တောက်လျှောက်ယူပေါက်တွေများနေတဲ့အတင်းခံဘက်တွေပြန်လာနေတာကကောင်းတဲ့အရာဖြစ်ပေမဲ့ခံဘက်ဆိုတာကအမြဲတမ်းပြန်လာနေတဲ့အနေအထားမျိုးမဟုတ်ပါဘူး။ဒါကြောင့်မနော်စပါအနေနဲ့တော့အိမ်ဝင်းမှာတအားကြီးတည်ထားပြီးတော့ကစားရမယ်။ဒါအပြင်ကျွန်တော် Crystal Palace ကအရင်ကောင်းနေတဲ့အတင်းပေါ့လောလောဆယ်မှာကျွန်တော်တို့စပါအနေနဲ့နိုင်မှုခဲရင်လိမ့်မယ်လို့ကျွန်တော်ထင်တယ်။ဒါပေမဲ့လည်းတစ်ဖက်နဲ့တစ်ဖက်ဂိုးတွေသွင်းကြလိမ့်မယ်လို့ကျွန်တော်ထင်တယ်။တစ်ဖက်ကို2-9စီတည်ရကြသွားလိမ့်မယ်လို့ကျွန်တော်ထင်ပါတယ်စပါမနိုင်ဘူးကတော်တော်တို့နေကျွန်တော်စပါနိုင်ဘူးကတော်တော်ကိုမလွယ်တာပါဒီနေ့ပွဲကရိုင်းဟော့ဆန်ရဲ့ခရစ်စတယ်ပယ်လီကတော်တော်ကိုကောင်းတဲ့အသင်းတွေမှာပါတယ်ဗျာနော်ဆိုတော့နောက်တစ်ပွဲကတော့လီဗာပူးသင်းနဲ့ဘရန်ဖို့ပေါ့ဒီပွဲကကျွန်တော်တို့ပထမအကြိမ်တုန်းကလိုပဲတအားကြည့်ကောင်းပါပထမအကြိမ်တုန်းကလည်းလီဗာပူးသင်းနဲ့ပုံမှန်အဲ့ဘာလဲမပြီးခဲ့တဲ့ဂိုးတွေအများကြီးပဲလေးတည်တယ်မပြီးခဲ့တာတွေရောဗျာဂိုးတွေကဒီနေတဲ့တွေ့တော့တအားကြည့်ကောင်းနေတာဆိုတော့ဒီမှာလည်းကျွန်တော်အဲ့လိုတော့မျောလင့်နေဘရန်ဖို့ကလီဗာပူးသင်းရဲ့ဘက်ကဒီပုံစံခံစစ်နေဆိုလို့ရင်ဂိုးမရနိုင်တဲ့အကြောင်းမရှိဘူးပြ။ဒါအပြင်လီဗာပူးသင်းရဲ့ဒီတိုက်စစ်နဲ့ပြောင်းလဲထားတဲ့နီးစနစ်နဲ့ဆိုလို့ရှိရင်လည်းကျွန်တော်အနေနဲ့ဒါလီဗာပူးသင်းဘက်ကဂိုးမရနိုင်တဲ့အကြောင်းမရှိဘူး။လီဗာပူးသင်းကကျွန်တော်တို့ဒီဘယ်လိုပြောလို့ဆိုတော့ယာဂန်ကတော့ပြောင်းပြီးတော့နီးစနစ်တွေတုံးလာပြီးတဲ့နောက်ပိုင်းမှာ၅ဘွဲဆက်တိုက်နိုင်ထားတာကတော်တော်ကိုကောင်းတဲ့အခြေအနေပါ။ဒါကြီးကိုသူတို့ကအိမ်ဝင်းမှာဆက်ပြီးတော့တည်ဆောင်ရမှာကျွန်တော်ကတော့လုံးပြနိုင်လိမ့်မယ်လို့ထင်ပါတယ်။ဆိုတော့လီဗာပူးသင်းရဲ့ဘက်ကတော့နိုင်သွားလိမ့်ဦးမယ်ထင်တယ်။ဆိုတော့2-1လောက်နဲ့လီဗာပူးသင်းဘက်ကနိုင်လိမ့်မယ်ထင်ပါတယ်။ဂိုးပြတ်ဖို့ကတော့အများကြီးမမျှော်လင့်တာပဲကောင်းမယ်ပေါ့နော်။ဘရန်ဖို့ကအဲ့တလောက်ဒီခံစင်းညံ့နေတယ်မှာမပါပါဘူး။ဆိုတော့2-2နဲ့လီဗာပူးသင်းဘက်ကအိမ်ဝင်းမှာနိုင်အောင်ဆွမ်းဆောင်နိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်။ Newcastle နဲ့ Arsenal ပေါ့။ Newcastle ရဲ့အိမ်ဝင်းမှာကျွန်တော်အနေနဲ့ရှင်းပြန်ကစားရမယ်။ Arsenal အတွက်ကဒီနေ့ပွဲတင်မှာနိုင်မဖြစ်မဲ့ပွဲပါ။နိုင်မဖြစ်မဲ့ပွဲပါ။ Arsenal အနေနဲ့ Chelsea တင်းရဲ့ပွဲတင်က performance နဲ့တော့ကျွန်တော်နိုင်ခြင်းလို့မရပါဘူး။ Chelsea တင်းကပွဲစဉ်ကတည်းကသူတို့3-1နဲ့နိုင်ခဲ့တာဆိုပေမဲ့ performance ကအစီအမပြေတဲ့တယ်မှာပါတယ်Chelsea မှုလို့သူတို့ဘာမှသိမသိတာခဲ့တာဆိုတော့ဒီနေ့ပွဲစဉ်မှာ Arsenal နိုင်ပါမလားကျွန်တော်ကတော့ Arsenal နိုင်ဖို့ကတအားခဲရင်းနေလို့ထင်တယ်ခုပြင် Newcastle ဖြစ်နေတာကြောင့် Newcastle ရာ physical ကိုကျွန်တော်တို့အနေနဲ့အများကြီးအားထားပြီးတော့ကစားတဲ့အသင်းဖြစ်တဲ့အတွက်တော်တော်ကိုကျွန်တော်တို့အနေနဲ့ကန်းရတာခဲရင်းပါတယ်ဒါအပြင်ဒီအသင်းက minute 90ပြီး performance ပြနိုင်နေတဲ့အသင်းမျိုးပါဆိုတော့ Arsenal က Chelsea နဲ့ပွဲစဉ်တုန်းကလိုမျိုးပထမပိုင်းတအားကောင်းပြီးတော့ဒုတိယပိုင်းမှာ Trossard ကိုလဲလိုက်တာနဲ့တိုင်ပတ်သွားတဲ့အနေအထားမျိုး
Jono Arsenal ไม่ยากหรอกดังนั้นเราต้องการไปเยือนบาร์ลูบุตุปาลามาเลยจันทร์รู้จี้เอาไหมโอเคสิ่งที่จันทร์ก็เราดีนี่พูดใช่ไหมจะเป็นอะไรไปอับยานันตุยงูรีจ่าเลยไม่รู้ที่เนี่ยนิวคาสเซิลได้สิ่งที่เลชี่อาร์เซนอลเราต้องการจันทร์รู้ที่เนี่ยฮันดานันเดียจะห้องมีชีวิตอ่ะแต่ไม่รู้อาร์เซนอลเลชี่มาเบกูบุตุกูเวชเดียกูดูในนี้ส่วนสองวิกาเลยนิวคาสเซิลเราต้องการตัวการตัวกูเข้ากันกันเชื่อมยานเลยไม่รู้ที่เนี่ยแต่ไม่นิวคาสเซิลเราต้องการรักกอดรักกันได้มาปาร์เลยอาร์เซนอลตัวตัวกูยงกันไม่ไปบ้างพี่ว่าเราเขยเนี่ยพี่ว่าเราเขยเนี่ยแต่ไม่จันทร์สิ่งที่มาพันจงในเราไม่ได้อยู่ดีละแล้วอาร์เซนอลนายนี่ไม่รู้ไปจันทร์เทนี่เลยอาร์เซนอลนายนี่ไม่รู้ไปจันทร์เทนี่ตัวมันก็เพรสชั่นลุ่ยเปลี่ยวลุยอะไรโมดีลุ่ยเปลี่ยวลุยอะไรที่แมนเชสเตอร์ซิตี้งารุพีอาร์บีอาร์เมงารุเลทมาแชมเปี้ยนพี่นั่งเว้นชั้นสี่นี่ดีเลยสุดเลยหายาสี่นี่เลยถ้าเกิดจันทร์รุ่นเนี่ยพีอาร์เลพี่นั่งจิโร่ตัวอาร์เลพี่นั่งเนี่ยนี่ท้าวะแล้วจะรออาร์เซนอลก็ถ้าเป็นถ้าเป็นอับยานันตุ้งกุลิติบีวันทูเนี่ยนายนวารีเมลูจันโรทีเนี่ยนิวคาสเซิลติงกุลนักกู้ตัวเนี่ยมุกับมันเลยบอกเลยกันเองพี่ว่าได้ไม่รู้อาสเนียบักตะกูนักกู้เนี่ยนายนวารีเมลูจันโรทีเนี่ยพี่นายจีเนเรจัลเลบาตุตัวเลยเบ้จันโรสิเทมาร์โรทีนี่เนี่ยบ้านเราเรามาดีเวสันเนี่ยแมนเชสเตอร์ยูไนเต็ดสอรี่เนาะตัวเวสันเนี่ยเอ็มกูมากระซ่ายูไนเต็ดตัวที่ยาดีมาโต้ในดินเนสรู้จีอวิวกูมากระต้านยันเนี่ยมาป่าไปตุตัวเลยเบ้ไอ้ออฟไซด์รถตัวนั้นนี่มาสรุปจริงๆทรูซิมบิองกระซ่าไหนเนี่ยบอดิเซนเปอร์ฟอร์แมนซ์รถจุดนั้นได้แบบก้าออกกันลีบเอาดีเนี่ยแบบก้านี่บีรถดาวชอปพีอาร์บีอาร์กูทรูรีถ้าแค่ไหนมุดทรูจูเบนเมย์ออกกันลีบเอาดีกูแต่นั้นนี่มันไม่เพี้ยนเองมายามีลีบเอาดีเนี่ยแบบก้านายบุรีดาวชอปจูนี่เรื่องจริงมั้ยจุดนั้นได้ฮะชีโชลูมีอาบ้าวประเด็นนั้นบุตรมาชงนิ่งกันมีก้าซิมบิบีเมย์วัสดุเนี่ยบุตรมาต้มไม่ยูนันลูไม่ยาบ้าวแชมเปี้ยนลีวงเงียบคนนั้นเนี่ยทำไมวงจีนอ่ะเนื้อตัวยาวจุดนั้นไม่ดีทำบุตรมาจุดนั้นได้นายมายามมาทีบุ้ยก้าดาบินจนงั้นเราดีบุอาดีเปอร์ฟอร์แมนซ์กางกางมินิกูจะพี่มาพี่อันนั้นก็เสกบุตรยาพี่พี่เมย์จนว่ายูนันได้เดียบก้าหรือว่าวันทูลาวเนี่ยนายตัวอะไรอุ้มมาทีเนี่ยน้องแต่คูบี้ผู้การมันชีบ่าววิบ่ายูนันได้เดียใต้สิ่งกันเราคุณยันนี่เดี๋ยวมาป่าเลยสิโรตะกูนักกูเนี่ยเป็นแมนเชสเตอร์เดียบก้าแคบีโรนายนี่มาทีเนี่ยนารูเบก้าฟูลันเนี่ยเลสเตอร์ซิตี้บ่าผู้อันเดียเอ็มวีมาลักแข่งกันซามีเลสเตอร์ฮาร์ดีอาร์ดีมาตัดตัวกูซิมบีเดียมาป่าบ่าเลยผู้อันการเอ็มวีมามาสู้บ่เนาะได้เป็นตัวนี้เนี่ยบิ๊กเรนิก้าพูดถึงมาเราแต่ชงนิ่งกันอะไรสิบ่าเลยแต่เลบาวดิ้งกูวันนี้เนี่ยชงเนี่ยบริษัทแมนเชสเตอร์ซิตี้กูเอ็มวีมาวันดูเนี่ยชงเนี่ยแบบเอลุนนัดเดียวกูตัวชิมันกันซางกันยาระแต่พี่เมลูจันโรนี่เนี่ยบ่เนาะแต่เลสเตอร์ซูมิโอที่อาร์ดีไทม์เป็นเนี่ยที่เนี่ยสู้ชิโนผู้อันยังบังคับมันได้ยาจ้ามุชิกูทีเนี่ยจันโรเลสิโลเดมาสู้ชิ่งผู้อันยังบังคับเอ็มวีมาจันโรนี่เนี่ยแต่ทูซีเนี่ยกูนายตัวอะไรกูไม่รู้จันโรเทนมาเลยโอเคนารูเบก้าไบรท์เนี่ยเอเวอร์ตันมาทีนี้บัวที่มาไบรท์เนี่ยเอ็มวีมาเล็กแข่งกันซามีไบรท์เนี่ยฮาร์ดรู้ก่อนเนี่ยที่มาเอเวอร์ตันเนี่ยไบรท์เนี่ยจาร์มานิสเนี่ยก็กว่าอีบ่ะทีเดียวมันตัวเลยเป็นเอเวอร์ตันเนี่ยแต้มยันได้สิกูจันโรนี่เนี่ยไบรท์เนี่ยแบบก็เทิงชงนายมันจันโรจี้ยามีไบรท์เนี่ยฮาร์ดินจีเนี่ยส่วนตาปูก่อนจูบันนายลิชิบีเมทรูเนี่ยเลเวอร์ตันอุดมทรูเตคุณภาพดีเนี่ยดีเนี่ยสูงจริงจันโรนี่ชี้โชว์รายมือจันโรตุยอะไรตัวทีนี้บัวที่งาเราอลูตุยอะไรไม่รู้จันโรมันเทมูไบรท์เนี่ยงาเราจีบัวมันนายมูเขยมาเลยอุ้มชีสุนยากว่าอีบ้านเนี่ยเดินจามาตัวจันโรมีอะไรเราไปได้ดีนี่บัวที่มันนายบูอิมเดนเขยเลยอุ้มไม่รู้จันโรที่เนี่ยดีนี่บัวจะมาจันโรเรากูไม่ชี้ตีจ่าเลยไม่รู้จันโรที่เนี่ยไปได้เนี่ยเอวาเดนเดียบัวจะมาโอเคนารูเบก้าโนเรียนฟอเรสเนี่ยสาวแต่เดิมมาจันโรนัดดินสโลงาจันโรดีเนี่ยเรลิกิชันสูงมาชินิบาร์เลยสาวแต่เนงาเส้นนั้นเสียมาชินิบิดอโนเรียนฟอเรสก้าเส้นเสียมาบ่าที่อาดีมาดินนัดดินสโลงาเดชินิมกองรูสาวแต่เนงาตันซิบุมยานี่เดบโนโนเรียนฟอเรสก้าเลยมาสู้เอาที่นี่ที่มาสู้เอาสุรามิวกาน้าบ่ายรีเซนส์โนเดรีสอร์สลีดีบ่เปล่าได้ไม่เลยลูกจันโรดินนัดดิงาเดบิดอเสียบุนาบุกองรีเดมามาป่าเดลูนอร์ดิแอนฟอเรสต์เนี่ยแบบกันนายนวลเลยมีลูกจันโรที่น่าเวทูซีลาวเนาะสรอสาวดังอาดีอาดีมาโรซูนี่เดมาป่าไปสรอนอร์ดิแอนฟอเรสต์เนี่ยแบบกันนักกู้มีเนี่ยสาวดังก็เอ็งวิมาอันนายยูนันลีมีลูกจันโรที่มาเลยโอเคสรอถ้าเราพิมพ์อะไรพูดจริงตรงเดนเองไงเอกตัวเองกูยาเล็กแค่แม่มูลีดีบ่เปล่านิกรุนี่เนี่ยอ๋อปลุกยาเล็กที่ทั่วบอลามีลูกที่น่าเลยก็มันจะมาเวมันจะไปตัวกันจะบ้าชิชิวาบิเดมิสิมาลงกูจิติมาอีกจะมาเลย